Hi, alam saya mengelabak kami. Jangan orang Big Boss Reaction Channel ni cuci lagi berkenaan. Kau jangan tersebut bici ni terdengar ni arah mana. Facebook ni VPN ku, mampai lu sebiji. Satu ini komuni kuku ku, Thailand ni terdengar ye. Nampak nasi angam, sih kau pergi jumpa melu. Muri, ini mereka kaya ke pelajar ni di Malaysia mana. Nampak hujung tu mian aye di. Terus ia kain video ni ku, terlebih sekar. Di mana kau pelajar lagi ni video file mana. Arah ku review lu terlebih mian jom video jom topik cium cepat mana. Okay, ini semua jangan road di ketika tersebut hari di VPN ni mampai lu ye yuk kaya ni komuni kuku. ผู้ปฐมอาจารย์เดินเสพไปจนในตอนนี้ได้บอกกันแล้วจะเป็นสิ่งของสิ่งก็การเทพนี้VPNไปเป็นสิ่งมันจะเนี่ยปัตตาเดตเรียนด้วยเป้าจ้ามุ่งมิชิจิบุตรเสกของสิ่งก็ตรีเป็นอะไรเดี๋ยวพี่เรียนปกติก็สะดวกวันสามุกมันนี่ก็ตั้งวันสิ้นดูดีก็ไปพิจารณาเลยส่วนละเรียนนี่มาคิดถึงมีเดียก็ดูวันที่บ่มุ่งจะลุ่มอุตส่าห์ก็บ่มุ่งจะตีหามินทร์ก็เกษ แม้สกอตคอมมิวนิสต์ดาวดาวน์วินจอนเนี่ยจะยังนิพนธ์เชื่อเพื่อการวีพีเอ็นไปผู้ด้วยผู้บังสอนเนี่ยจะยังกูพบยาเคราะห์เลยที่บ้านเลยเอริจะยังกูพบยาบีเอ็นนั่งมาสกอตคอมมิวนิสต์กูสิเวคอยู่เสียไปนั่งนั่งจะยังเป้าจ้ามุ่งมั่นชีวิตด้วยนั่งใส่เนื้อจับบุตรีเป็กเกลือเลยที่เชื่อว่าเลยถ้าเป็นสกอตคอมมิวนิสต์เมื่อตอนเจนี่กันเนี่ยจะยังเป้าวีพีเอ็นวิ่งกูไปเป็นเขียมาเฟซบุ๊กเนี่ยวีพีเอ็นกูมาไปเป็นเด้คอมมิวนิ
ရပါတယ်ရှင်ကဲနော်မိုင်းတဲတော်မှာအေးယူခံရလို့ပြောရပါတော့အဲ့တော့ဟုတ်လားမဟုတ်လားမသိဘူးနော်ကဲနောက်ထပ်သတင်းတစ်ပုဒ်ထပ်ပြီးကြည့်လောက်နော်ဆက်မှာတော့အကြက်ဖက်စစ်ခေါင်းဆောင်မင်းအောင်လိုင်ကဗိုလ်မှူးချုပ်တဦးနဲ့ဗိုလ်မှူးကြီးလေးဦးကိုရာထူးထိုးနေရာအပြောင်းအရွှေ့ပြုလုပ်ပြီးလူယုံမွေးမှုတွေဆက်လက်လှုပ်ဆောင်နေရလို့တက်တွင်းသတင်းမြစ်တွေကိုကိုကပီစီဒီအမ်ဗိုလ်ကြီးစင်ရောကရန်ကုန်ခေတ်သစ်သတင်းဌာနကိုပြပြပါရယ်အကြက်ဖက်မင်းအောင်လိုင်ကအပတ်စဉ်အငယ်မျိုးဆက်တဲ့အငယ်တွေကိုအစားထိုးကလူယုံမွေးရာတွေဆက်လက်လှုပ်ဆောင်နေတာဖြစ်တယ်လို့လည်းသိရှိရပါတယ်။ဇွန်လ14ရက်နေ့ကစစ်ကောင်စီရဲ့တက်တွင်းအပြောင်းအရွှေ့အာလာတိုင်းမှာကြောက်လို့ဖြစ်မှာနော်။လက်ရှိအပြောင်းအရွှေ့မှာနေပြည်တော်အနီးတစ်ဝက်ကဗိုလ်မှူးကြီးတွေကိုပြန်လည်ခေါ်တဲ့အနေအထားမျိုးတွေလည်းဖြစ်နေတာပါ။ထွက်ရှိလာတဲ့လူအပြောင်းအရွှေ့စင်ရမင်းအောင်လိုက်မှာလူယုံနည်းနေပြီဆိုတာကိုသုံးသပ်လို့ရတယ်လို့လည်းစီဒီအမ်ဗိုလ်ကြီးစင်ရောကပြောပြပါတယ်။လက်ရှိအကြမ်းဖက်စစ်တပ်ရဲ့ရာထူးထိုးအပြောင်းအရွှေ့စင်မှာစေဦးစီဘုံမူကြီးကြော်ထိုက်ကိုကံယုံတန်တိုင်းစန္ဒနာကျော်ဘိတ်ရာထူးကနေတမာတော်ဘူရီဖွဲကျောင်းဝန်ကြီးအဖြစ်တွင်းမြင့်လိုက်သလိုစေဦးစီဘုံမူကြီးကြော်ဆိုးမိုးကိုလည်းတောင်ပိုင်းတိုင်းစန္ဒနာကျော်တောင်ငူရာထူးကနေပြီးတော့တိုင်းစန္ဒနာကျော်တိုင်းစစ်ဦးစီကျော်အဖြစ်ရာထူးတွင်းမြင့်လိုက်တာလည်းဖြစ်ပါတယ်။ဒါအပြင်ဘုံမူကြီးကြော်မျိုးအောင်ကိုလည်းနိုင်ငံတော်ကာကွယ်တပ်ကတော်နီးပြရာထူးကနေနိုင်ငံတော်ကာကွယ်တပ်ကတော်ဒုတိယကျောင်းဝန်ကြီးနေပြီးတော့အဖြစ်ပြောင်းရွှေ့လိုက်သလိုဘုံမူကြီးဇော်ထိုက်ကိုလည်းစိုးစည်းတက္ကသိုလ်နီးပြရာထူးကနေနီးပြမှုကျုပ်ကလောကိုပြောင်းလဲကဘုံမှုကျုပ်ကျော်မြဝင်းကိုလည်းစိုးစည်းတက္ကသိုလ်ဒုကျောင်းအုပ်ကြီးကလောရာထူးကနေတမာတော်လေးကျင်ရာရှိကျုပ်ရောလက်ထောက်လေးကျင်ရာရှိကျုပ်နေပြည်တော်ဖြစ်တွုံးမြင်ပေးလိုက်တာလည်းဖြစ်ပါရဲ့ရှင်။ကဲဒါတော့ဒီလူယုံတွေမွေးတဲ့သတင်းပေါ့နော်။နောက်ထပ်သတင်းတစ်ပုဒ်ထပ်ပြီးကြည့်လာနော်။ဒါတော့ဒီခါမှာတော့မြေကောက်ပဲလို့မသိဘူး။အကြက်ဖက်စစ်ကောင်းဆောင်မင်းအောင်လိုင်ကအခုနှစ်အောက်တိုဘာလအတွင်းလူရည်နဲ့တကောင်စင်းကိုကောက်ယူပြီးလာမယ့်2025ခုနှစ်အတွင်းမှာရွေးကောက်ပွဲကိုကျင်းပမယ်လို့ပြောဆိုလိုက်ပြန်ပါတယ်။မန္တလေးတိုင်းမဲထီလာကကံတော်မင်္ဂလာခန့်မှာစစ်ကောင်စီဝန်ထမ်းတွေနဲ့တွေ့ဆုံတဲ့အတွင်းအကြမ်းဖက်မင်းအောင်လိုင်ကအခုလိုပြောဆိုခဲ့တာလည်းဖြစ်ပါတယ်။တပြည်လုံးအတိုင်းအတာနဲ့ရွေးကောက်ပွဲကိုကျင်းပမယ်လို့အမဲကြွေးကြော်နေတဲ့မင်းအောင်လိုင်မှာတိုင်းပြည်အတွင်းနယ်မြေအများစုကိုဆုံးရှုံးနေချိန်မှာရွေးကောက်ပွဲကိုကျင်းပလို့ရတဲ့နေရာတွေမှာကျင်းပလှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းစကားကိုထပ်ခါပြောလိုက်တာလည်းဖြစ်ပါတယ်ရွေးကောက်ပွဲကျင်းပရမှာလည်းအရင်ရွေးကောက်ပွဲတွေလိုနိုင်သူအကုန်ယူစနစ်မဟုတ်တော့ဘဲအချိုးကျကိုစားပြု PR စနစ်နဲ့နိုင်သူအကုန်ယူစနစ်နှစ်ခုစလုံးကိုကျင့်သုံးမယ်လို့လည်းဆိုပါတယ်နိုင်ငံရေးပါတီတွေအားလုံးကိုပြန်လည်မှတ်ပုံတင်ခိုင်းထားပေမဲ့လည်း NLD ပါတီ SNLD ပါတီအပါအဝင်ပြည်သူလူထုထောက်ခံမှုအများဆုံးရရှိတဲ့နိုင်ငံရေးပါတီတွေဟာစစ်ကောင်စီလက်အောက်မှာပြန်လည်မှတ်ပုံတင်ထားတာမရှိပါဘူးရှင်ကဲဒါတော့ရွေးကောက်ပွဲလုံးမဲ့တဲ့နေပေါ့နော်ဖြစ်ဖြစ်တော့မသိဘူးနော်ဒီမှာသူကတော့မိုးရင်းအိမ်မဲ့ကြောက်ကြရပေါ့နော်ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဒီဘူချုထွန်းမြင့်နိုင်ရဲ့ဒီရခိုင်ပြည်သူတွေပြောထားတဲ့စကားပေါ့နော်အဲ့ဒါကိုလူမြင့်ကျော်ကဒီ review လုပ်ထားတဲ့ video file ကိုကျွန်တော်တစ်ချက်လောက်ကြည့်လာနော်ရှိုက်ခွန်လေးစားအဲ့ဒီရခိုင်ပြည်သူရခိုင်သားနဲ့ပြောထားတယ်ဆိုတော့တစ်ချက်လောက်ဒီချာလေးနားထောင်ပြပါနော်ရခိုင်လူမျိုးဒီအိုကန်ကမာကိုကိုလာနဲ့ဖန်တီးနိုင်ဖို့လူမျိုးခါတိုင်းတဘာသာတိကျင်ဘူးမအောင်ကလည်းမလုပ်နိုင်ဘူးတော့ကျွန်တော်ရခိုင်မျိုးသားအဖွဲ့ချုပ် ULA
ခိုင်တက်တော့အေကနေပြီးရာခိတာလင်းဆိုင်ခိချာမဲ့ပြီးလုံငယ်ဆိုင်ကြီးအဆောင်ဆုံးကျွန်တော်ပရိုဇာဆောင်တော်လို့ရှိနေပါတယ်ရခိုင်လူမျိုးဒီတင်နေကုန်တွင်းနေကြရတယ်အမျိုးသားတွေအကျက်တည်းအခါခေးတည်းဆောင်ရဲနေကြမှုဒီကရုံထွားနိုင်ဖို့တော့ကျွန်တော်တဲ့ရခိုင်လူမျိုးရခိုင်ပြည်ကိုပြန်လို့ပိုင်ဆိုင်နိုင်ဖို့ရခိုင်ကဲကမှာကိုရခိုင်သားလာနဲ့စနိုက်တကြပုံဖော်ထူဆိုင်နိုင်ဖို့ဆိုတော့ကဲကမှာကိုရခိုင်စနိုက်တကြပုံဖော်ထူဆိုင်ကျွန်တော်ရခိုင်လူမျိုးဒီဒီပိုင်နိုင်ပေါင်းငရာကျော်အရှုံးရှာအာနာကွန်မီပြီကိုတိုင်ပင်ထားမှာကိုနေမလားဒုက္ခတွေဖိုင်းနေတာဆိုတော့ပြီးပွန်ရဲအမျိုးသားရဲ့ဥဆောင်မှုမင်းကလေးလဲဆိုင်မရှာမဲနိုင်တော့ဒီမွန်တားရည်ရာဒီအားလုံးပြားစီးပြီသူစင်းနေနေဒီပြုတ်ကိုနေတော့ဖိုက်ပါတယ်တကယ်ဂျန်နရယ်အင်နီရှင်ကရာခိတာလဲဆိုင်ကိုရှာမဲပြီလေလုံငယ်ဆိုင်ဒီကိုဇနိုင်းတကြအခိခင်ကြကြအကောင့်ပြပေါ်လို့ရှိနေပါတယ်ချက်မှတော့ကကိုတိုင်ပြေကိုကိုပရင်လို့တည်ဆောက်ဖို့ဆိုခဲ့တိုင်ပြီအခိခင်အုံလိုက်အမျိုးသားရဲ့ကိုရိုဖိုက်တယ်ကျွန်တော်ရခိုင်လူမျိုးများကြီးအမျိုးသားရဲ့စိတ်တဲ့အမျိုးသားရဲ့မူဝါဒနဲ့ဆိုင်ကိုစနိုက်တကြနဲ့တည်ဆောက်ပနာကျွန်တော်ရခိုင်အမျိုးသားတက်မလို့ကိုးစားပြီးတည်ဆောက်နေခဲ့ပါတယ်အဲရှောင်းမလေးကောင်နေပြီးတက်မလို့တရက်တည်ဆောက်တယ်ဆိုတော့လေဆိုလုံငင်းတော့ရမဟုတ်ဆိုတော့ကျွန်တော်တိုက်ပင်တဲ့လူမျိုးသီရိဟော်ရဲတော့အသားတမားအရေးကြီးရေခေဟံအုံမိုင်းအမျိုးသားတက်မလို့ကိုကျွန်တော်ဇာပိုင်ခါခေပုံရှိရှိကျွန်တော်ဆိုတယ်ကိုစားပြီးတေဆောက်လာဘူးတေဆောက်ဆိုရဲရခိုင်လူမျိုးရခိုင်နေနမိတ်ရခိုင်ရိုးကြီးအနာခဲကိုတိတိုက်စားရှိစော်နဲ့အာမခင်ရှာပြီးနိုင်ကိုတဲမလို့ပဲကိုကိုစားတေဆောက်တော့ဖိုက်ပါရင်ဒီနေကောင်းကောင်းကောင်းရခိုင်ပြည်ပရောဘာကိုလာပြီးကျွန်တော်တို့မျိုးသားတဲမလို့တေဆောက်ရဲတခါမဟာမိတ်ကြီးနဲ့လာပြီးပြီးကဒေသာသီးသီးမှာတိုက်ပွဲဝင်ခဲ့ရတယ်။အေးရဟန်ကရားရဲ့အပြီးကုန်ဒီနဲ့အရှင်ကာလာအများကြီးပြီးဆက်ပြီးကျွန်တော်တို့ရခိုင်ပြည်ဒူရီနဲ့ကိုပေါ့ရှိတားလာရင်အင်းနေရှင်ခါဇာဝန်ပြော့ပြော့ခိုင်တယ်မလို့ဆိုရဲဇာသူလာခင်ခင်မခင်ခင်ကျွန်တော်တို့ငကိုကျွန်တော်မှာတန်တိတ်ခင်ရှာမဲပြီးသားဖိုက်တဲ့အတိုင်းရခိုင်တယ်မလို့ဆိုရဲခိုင်ပြေကိုအရောက်ရှိတားလာပြီးဖိုက်တယ်စာလာပြီးလေသွန်ဒေတာပူပြီးတဆောင်ပြီးတဆောင်ခိုင်မာလာအောင်ကိုစာလာဖို့ဖိုက်တယ်ဒီကအထက်မှာဇာပိုင်းဆိုအခါခေကွန်ရှိရှိဇာသူကလာခင်ခင်မခင်ခင်ကျွန်တော်တို့ဒီခံပြီးကြော်တော့လာဖို့ဖိထားလာဖို့ဒီရခိုင်တယ်မလို့ဆိုရဲကျွန်တော်ကရအောင်ပြော့ပိုင်းဒီခိုင်တမ်းလို့ဆိုတော့ခိုင်တိုင်ပြေတော့ခိုင်မျိုးတိတော့တည်ဆောက်ထားတယ်ခိုင်မျိုးသားတမ်းလို့ဖိုက်တယ်ခိုင်တမ်းလို့ဆိုနေပြီးရရင်သူတိကိုရှီမှုတယ်ဆိုတော့ခိုင်မျိုးကြီးရင်သူခိုင်တိုင်ပြေရင်သူတိကိုတိုက်ခိုင်လာဖို့ဖိုက်တယ်ယေຊုနဲ့နေပြီးရခိုင်ပြေရင်သူဆိုတော့ခိုင်တမ်းလို့ရင်သူဖိုက်တယ်ပိုင်းခိုင်တမ်းလို့ရင်သူဆိုလဲခိုင်မျိုးကြီးရင်သူဖိုက်တယ်ဂျန်နရယ်ဒင်းနင်းဒေရှင်ကရင်သူမိတ်ဆွေခွေခါနိုင်ဖို့အထူးအရေးကြီးနေပါတယ်ကဲဝူရခိုင်ပြမရခိုင်တက်မလို့အခုကုန်းနိုင်ကိုဒေတာကိုလို့ခိုင်ပါရအမျိုးသားတက်မလို့ဒီဆောက်ဖို့ကိုးစားနေတဲ့အချိန်ဒီမှာကျွန်တော်တိုင်ပြကိုကြည့်ကြနေရှိထားရဗမာတဲတီနဲ့တိုက်ပွေးဒီဖိုက်လို့ရှိနေပါတယ်ကဲဒီတိုက်ပွေးဒီမှာလည်းတော့နေပြီခဲ့ရခိုင်တက်မလို့ကဒါတော့ဘောတော်လည်းတရေဖိုက်လို့ခါချင်းဒီပဲကျွန်တော်ရှိစော်နဲ့အကောင်ဆုံးရတဲ့ပြီးတိုင်ပြနဲ့မျိုးတော်ရဲ့တန်ပြီးတိုက်ပွေးဝင်တယ်ပါတယ်သူတို့ဒီကရခိုင်တက်မလို့အလေးတကူနဲ့အမိုက်ဖက်ရှင်မုံလိုက်ဖို့နိုင်ငံရေးထောင်ချောက်တွေအမျိုးမျိုးဆောင်ပြီးကိုးစားနေဆိုဒီလိုပြရပါတယ်။ရှောစောနေပြီးကျင်းလို့ရခိုင်လူမျိုးတွေကအထွန်သေးဆိုစော်တော့ဆိုဖိုက်ပါတယ်။ကျတော့ရခိုင်လူမျိုးတွေဆိုနေပြီးကကိုရိုကြီးအနာကဲတော့နေပြီးဇာကိစ္စကိုမဆိုလာချော့ပြီးလို့မဟုတ်ရခိုင်တက်မလို့အနေနဲ့ဇာခါလေးတော့လာနာချပြီးရှုံပြီးလို့မဟုတ်မိမိတို့တိုက်ပင်တဲ့လူမျိုးတော့ဇာကိုကိုမဆိုစွန့်လဲလာဖို့တော့အဆောင်ဆောင်လုပ်ပြီးသားဖိုက်ပါတယ်။တိုင်ပင်လူမျိုးတနည်းနည်းခါလဲမောက်လာဖို့တော့ကျွန်တော်အကောင်ဆုံးကိုးစားလာဖို့ဖိုက်တယ်။ဆိုကကျွန်တော်အခုရာခိတာလဲဆိုင်နဲ့ပယ်ဆဲပြီးရယ်ဒီကရာခိတာလဲဆိုင်ဆိုဇာလဲရာခိတာလဲဆိုင်ဆိုနေပြီးအဒီကရခိုင်လူတို့ဒီကိုကန်ကမာကိုကိုခန်းလိနိုင်ဖို့လွယ်လက်တဲ့ရခိုင်လူပေါင်းကိုဘုံသိခါရှိတဲ့ဒီကဘာမီကြီးထားမှာကျွန်တော်အခိုင်အမာရဲ့တည်နိုင်ဖို့တော့နေပြီးကျွန်တော်ကိုးစားခဲ့ရဖို့ဖိုက်တယ်။ဒီရှောင်းမတေတာပိုလို့ချွန်လွန်တည်ကြရယ်အဓိပ္ပာယ်ကောင်းဆိုရှာတိရှိပါတယ်။အဲဒီနေ့ပြရှင်ကတော့ကျွန်တော်ရခိုင်ပြည်သူလူထုပိချော်ရင်မဲ့ဗဒွန်စကားကတော့ကကျွန်တော်ရာခိတာလဲဆိုင်ကိုလုံငယ်ဆိုင်တိအဆောင်ဆောင်ရှာပြီးအကောင့်တွေပေါ်လာဖို့ရခိုင်လူမျိုးတီရွန်သေးမှာစိတ်သေးမှာရှိနေအိမ်မာတိမျော်လွန်ရှာတိကို
အကောင့်တွေပေါ်လာဖို့ကျွန်တော်တို့ဒီရခိုင်အိမ်မှာရာခိတာအိမ်မှာလို့ခေါ်တယ် Arrogant Dream အကျွန်တော်အခုရှိတာကဒီ Arrogant Dream 2020ဆိုပြီးရေကျွန်တော်ဘာကသတော်စကားတခုလူသူပါကိုတဲလှန်လို့ဆိုတဲ့တခုအနေနဲ့ပြထားပါတယ်အချောင်းဝင်ပြီးတချို့လူတွေက2020မှာရခိုင်တဲမလို့ဆိုရခိုင်ပြင်းတိုက်ပွဲဆောင်နေဖို့အဲရောက်ပြီဆိုမျိုးအဓိပ္ပာယ်ဒီကောင်းနေတယ်ဆိုဒီတွေးရပါတယ်အဲကျွန်တော်ကနေပြီး Arcane Dream 2020ဆိုကကျွန်တော်ဇာကိစားဘုံမဆိုလွေလွေနဲ့ပေါ်ပြီးရလွေလွေနဲ့စိတ်ကူးရင်ပြီးပေါ်ဆိုမဟုတ်ပါကျွန်တော်ဒီရခိုင်ရာခိတာအိမ်မ2020ဆိုရတဲလန့်လို့ဆိုတဲ့ငါဇာကိုဆိုလို့ဆိုလေးဆိုရကျွန်တော်ရခိုင်ပြေကိုရခိုင်စိုက်တဲ့နဲ့ Think Pipeline ဘုဆိုတာအရေးကြီးနေတော့ကရခိုင်သားတယောက်ချောင်းစီစိတ်ခဲ့မှာလွယ်လက်တွေရခိုင်နိုင်ငံသားတယောက်ပြိုက်ခံယူဖို့ငရိုးဆိုရရခိုင်ပြေတော့ရခိုင်သားတယောက်ချောင်းစီစိတ်ခဲ့မှာငရိုးဆိုတာဝန်ယူမှုပြီးအသီးတရာပြီးခိုင်မာလာပြီးကဲပဲသားရဲ့သင်ဒိတ်ခံနဲ့အလုံးလုတ်ခဲ့ဖို့ကဘာအနေနဲ့ကိုပရင်ကွန်ရောက်လိုက်ရခိုင်သားဒီလေးသောအနေပြီးကဲအမျိုးသားကွန်ရာကြီးရှိတ်စားပြီးကဲကျွန်တော်အမျိုးသားလှုပ်ရှားမှုပြီးကို2020လောက်မှာစားတော့နိုင်ဖို့တော့ကျွန်တော်မျှော်မင်းထားပါတယ်တိုက်ပေတပေကိုနေပြီးကဲပေစိမ့်တိုက်ပွဲဆွန်လေးပိုက်ဆိုတာပို့လို့အခိခံကြားဆိုတာရခိုင်လူမျိုးတိဆိုနိုင်ငံရဲ့အသိစိတ်ပြီးအမျိုးသားရဲ့ခင်ဗျာချာတီနဲ့နေပြီးရေကိုတိုင်ပြေကိုဇာပိုင်ပို့လို့ခိုင်မအောင်ပြေဆောက်ခဲ့ဘူးလေလိုအပ်တဲ့အဆောင်တိုင်းမှာနေပြီးကေကိုတို့ကြားရနေတာကတာဝန်ယူလာဖို့ဆိုတာပို့လို့အရေးကြီးပါယေဇုနဲ့နေပြီး Arcane Drink 2020ဆိုတာရာခိတာအိမ်မကိုစားကုန်ပြီးအမျိုးသားရဲ့လှုပ်ရှားမှုအဆောင်နဲ့အရှောရှောရှိစားပြီးဇနိုက်တကြပီဘရောင်ပုံပေါ်သူဆိုင်လာဖို့တော့ကျွန်တော်ကနေပြီးဒီဆောင်ကိုတဲလှမ်းလို့ဆိုတဲ့တခုအနေနဲ့ကျွန်တော်တိုက်ပွဲနေခွန်ဖိုက်ပါတကယ်ရခိုင်ပြည်သိမ်းတိုက်ပွဲရခိုင်တဲမလို့ဇာဟာသိမ်းဖို့လေဆိုတာနိုင်ပြီခဲ့ရခိုင်ပြည်ကိုသိမ်းလိုက်တော့ငဲနေပြီခဲ့ရခိုင်အိမ်မကြီးကိုအကောင့်ပြပေါ်ဖို့ဆိုတော့တွေ့ဆိုတော့မဟုတ်ပါညာတဲ့ရခိုင်သားတိုင်းကနေပြီးတာဝန်ယူမှုတင်းနဲ့တိုက်ပွဲလိုအပ်ရှာသည့်ဂန္ဓာရဲတိကိုနေပြီးစနိုက်တရားနဲ့တာဝန်ခံနိုင်ဖို့အရေခွန်တိကိုမောတောင်းဖို့တာဝန်ဒီစိတ်တိနဲ့နေပြီးဆူဆွေးနေနိုင်ဖို့ဆိုတော့ဂျန်နရယ်ကနေပြီးခဲ့တဆောင်းပြီးတဆောင်းလုပ်ခဲ့ဖို့လွဲပါတယ်တကယ်ဒီနေ့ဒီအချိန်မှာရခိုင်ပြည်မှာဘယ်သူပဲပဲလေးဝိုင်းလို့ရှိရယ်ပြသနာဒီအမျိုးမျိုးနဲ့ကုံပြီးနေရရယ်ဥမာပေါ်ဖို့ဆိုကလာပါသနာကလာပါသနာဆိုနေပြီရခိုင်ပြည်တော့နိုင်ငံရေးဝန်ကဘာကြီးတခုဖိုက်တယ်နိုင်ငံရေးသဲကွန်းထောင်ဆောင်ကြီးတခုဖိုက်တယ်ဒေသပေါ်မှာ support ဟိုက်ကိုလေးဆိုဒီရှိရယ်အတွေ့ခေါ်ဒီအမျိုးမျိုးနဲ့နေပြီမွန်ဝါဒမတူငဲဆိုဒီရှိရယ်အဲကျွန်တော်ကနေပြီရှောင်းကအထူးသတိပြီးလို့ရယ်ဒီပါသနာဆိုကောင်းရှုပ်ထွေးပြီးခါခဲ့ပါသနာတခုဖိုက်တယ်ဒီပါသနာဝင်ပြီးခန်းစားရှာတိကိုရှည်ကြံတော်မူပေရှင်လို့မရအဲကျွန်တော်ရန်သူပါလေဘုံလုံးလို့စီဆိုပြီးပမာဆိုင်တဲ့ကကျွန်တော်ရခိုင်တဲ့မလို့ဇာခါလီတော့နေပြီးနိုင်ငံရေးရတဲ့သူရောက်ပါဒီမဲ့မဘူးချွန်ဆိုလေးပါရဲ့အရင်ကတော့ရန်သူဒီသဘာဝဖိုက်တယ်အဲကျွန်တော်ဝင်ပြီးကေကလာပါသနာနဲ့နိုင်ငံရေးသဲကွန်ထောင်ချောက်တိထဲကမေးလန်ဆွေးပေါ်နေကျွန်တော်ကရခိုင်တဲ့မလို့တူထောင်ထားရရခိုင်တိုင်းပြည်နဲ့လူမျိုးကာကွယ်ဖို့ဆိုပြီးရခိုင်ပြည်တို့ကိုလည်းတော့နေပြီးဒီလိုက်စားကိုခရရပွေစီဖိုက်တယ်ဆိုတာသူကကလာပါသနာဖိုက်လာတိုင်းရခိုင်တဲမလို့ဆိုရောင်းအထင်မှဝန်ပါလာဖို့ရောင်းအထင်မှဝန်ပါလာပြီးတန်တမဲထောင်ချောက်ကဘာဤဒီအဖဲထင်မှမျိုးလောက်အောင်တော့နေပြီကျွန်တော်ကရောက်ပိုင်ထောင်ချောက်ဆောင်ရင်ဒီကကျွန်တော်ကနေပြီးရေအချောင်းကိုကျွန်တော်တဲထင်မှလည်းတဲမှုအဆောင်ဆောင်ပါလဲရပြီးကေဒီ UL ကျွန်တော်ရခိုင်မျိုးသားဖွေးချုပ်ထင်မှလည်းနေပြီးရေအဲကောက်ဆောင်ဆောင်ဆောင်ကိုကျွန်တော်ကတတိပြပိုင်ပမာဒီဇော်နေပြီးရခိုင်ပြည်ကိုတွင်ပူပြီးရခိုင်ပြည်ရဲ့ဇာတာတိကိုပြိဆုပ်ထားရဲရခိုင်ပြည်ကရတဲ့ဩဇာအဟာရတိကိုအားလုံးသူတို့ဝင်ထင်းမှာဒီပြီးခဲ့ရခိုင်ပြည်ကထွက်လာရစိတ်တိကိုကြားဟန်ရခိုင်သားဝင်ထင်းမှာဖြေဖို့ကိုးစားနေရဲကျွန်တော်လာနေနေပြီးရသူတို့ဆောင်ရဖို့ပြဿနာသူတို့ရှုပ်ထားတဲ့ဒီဇာတိကိုနေပြီးခဲ့ကျွန်တော်လာထက်ကိုပွဲပြီးခဲ့အငှားလာနေလူတွေကိုကိုးစားနေရောက်ပဲဒီကျွန်တော်ကနေပြီးခဲ့နိုင်ငံရေးသတိကိုပြိထားပါမလို့ခင်စားရှာတိုင်းသုံးပန်လို့မလားနိုင်ငံရေးအသိမဲ့လက်မဲ့ရဲ့တရားကိုဖိုက်တယ်။ဒီကိစ္စမှာနေပြီးဘိုးစောစိတ်လိုက်မဲ့ပါခင်စားရှာနေရှိတဲ့တော်လုံးမှာပါလာဖို့ဆိုရယ်။ဒီနေ့ဒီအချိန်မှာဗမာစိုက်တဲ့ကိုကဘာကြီးရဇာမွန်။သူကပေါ်ဆောင်ပရမွန်ရောတော်ငရောလုံလို့ရပိုင်ကမျိုးပေါ်ဆောင်ပရဘူး။သို့သောကျွန်တော်လုံဝနာလေထားဆိုတာသူဘိုးစောရဲ့ခိုင်ပြေကိုကာကွယ်ဖို့ရခိုင်လူမျိုးတိကိုကာကွယ်ဖို့ဆိုတာသူတို့ပိုင်နေတဲ့ဗမာအောင်ပါရကိုကာကွယ်ဖို့ဆိုရယ်စီတဲ့နဲ့လုံလိုက်ဆိုဖိုက်တယ်လို့ကျွန်တော်လုံဝချောင်းချောင်းလုံးလုံးနားလေထားဖို့လိုရဲ့ပိုင်အဲ့တော့ဒီချော်ရီယူကြည့်လောက်နော်တခိုင်းလူတူထန်တော့တိကျပြတ်သားတဲ့ရှင်းလင်းတဲ့အမှားစကားတစ်ခုဖြစ်ပါရခိတာအိမ်နဲ့ရခိုင်ဒရင်း
แกยะไคลูดุจีญีจาญึดจาบะมาเลยมะญีจาบูเปียခင်ဗျားတို့ရခိုင်ကိုညီညီညွတ်ညွတ်နဲ့တိမ့်ပိုက်ပြင်ပြီးကျွန်တော်တို့ပြည်တော်စုဒီဆော့ဖို့စကားပြောအဲ့ဒီမှာနိုင်ငံရေးထောင်ချောက်ပါလေပြီခုနပြောတဲ့ရွန်ချာဆိုတဲ့အိဆာဒါဘူတတိထားကြဖို့ခံစားချက်နဲ့မတုတ်ပြန်ကြဖို့ခင်ဗျားတို့တူရီတော့ကောင်းဆောင်ခင်ဗျားတို့အားကိုးယုံကြည်ရတဲ့ကောင်းဆောင်ဟိုချုပ်ထွန်းမြတ်နိုင်ကခင်ဗျားတို့ထံမှာစကားပြောလိုက်ခိုင်တားချေလို့တမ်းစော့ဘုဇွတ်ထွန်းမြနိုင်တော့တကယ်ပြတ်သားရနော်ပြောတာလည်းရန်ကောင်းပါတယ်ဒီရခိုင်သားတွေကိုပဲတူတိုက်တွန်းထားတာဘုရောအဓိကဒီဗီဒီယိုထဲမှာတော့အားလုံးစီးလုံးနေဆိုရင်တော့သူတို့ဒီရခိုင်ပြည်နယ်ကိုကောင်းကောင်းသိမ့်နေဆိုရုံကြည်ဆိုတဲ့အကြောင်းလေးပေါ့နော်ဟုတ်ကဲ့အစားဆုံးကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ကျွန်တော်တို့ဒီနေ့ဘုန်းနဲ့ပြန်တွေ့ကြမှာနော်